ကျွန်တော်နေ့တစ်ဆက်ပြီးမှာတော့ခါနာဒါလာမှာဖတ်စာအားချစပြီးတော့တဲ့ခါမှာတော့ခါထဖာဆိုတဲ့ပြည်လေးကိုတိဆက်ပြပါမယ်ခင်ဗျ။အားလုံးမင်္ဂလာပါ။ကျွန်တော်တို့ရဲ့မြန်မာကိုရီးယားအန်တာတိန်မန့်နေပြီးတော့ပြန်လည်ကြိုဆိုလိုက်ပြရစီခင်ဗျ။အဲဒါဆိုရင်တင်ငန်းစာလေးဆက်လိုက်ကြရအောင်ခင်ဗျ။ထရဲ့အာရဲ့ပေါင်းလို့ရှိရင်ထဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ရာရဲ့ပေါင်းလို့ရှိရင်ချာဆိုပြီးတော့အတန်ထွက်ပေးရပါမယ်။ထရဲ့အော်ရဲ့ပေါင်းလို့ရှိရင်ထောဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ရောရဲ့ပေါင်းလို့ရှိရင်ထရောဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ဦရဲ့ပေါင်းလို့ရှိရင်ထိုဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ဦရဲ့ပေါင်းလို့ရှိရင်ထိုဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ဦရဲ့ပေါင်းလို့ရှိရင်ထူဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ဦရဲ့ပေါင်းလို့ရှိရင်ထူဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ထရဲ့ဦရဲ့ပေါင်းလို့ရှိရင်ထူဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။အဲအီရပါလို့ရှင်ထီဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ Hey boy. ဖာရဲ့အာရဲ့ပါလို့ရှင်ဖာဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။ဖာရဲ့ရဲ့ပါလို့ရှင်ဖြာဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။အဲအော်ရဲ့ပါလို့ရှင်ဖောဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျ။အဲရောရဲ့ပါလို့ရှင်ဖြောဆိုပြီးတော့အတန်ဖြောင်းထွက်ပေးရပါမယ်ခင်ဗျ။ဖရဲ့ဦရဲ့ပေါင်းလို့ရှိရင်ဖို့ဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျာ။အဲယူရဲ့ပေါင်းလို့ရှိရင်ဖြိုဆိုပြီးတော့အတန်ပြောင်းထွက်ပေးရပါမယ်။အဲဦရဲ့ပေါင်းလို့ရှိရင်ဖို့ဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့ယူရဲ့ပေါင်းလို့ရှိရင်ဖြိုဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့ဦရဲ့ပေါင်းလို့ရှိရင်ဖို့ဆိုပြီးတော့အတန်ထွက်ပေးရပါမယ်။အဲဦရဲ့ပေါင်းလို့ရှိရင်ဖြိဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျာ။ Hey boy.ဖရဲ့အာရပေါင်းလို့ရှိရင်ဟာဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့ရာရပေါင်းလို့ရှိရင်ဖရာဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့အော်ရပေါင်းလို့ရှိရင်ဟောဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့ရောရပေါင်းလို့ရှိရင်ဟျောဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့အိုရပေါင်းလို့ရှိရင်ဟိုဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဖရဲ့ယူရပေါင်းလို့ရှိရင်ဖြိုဆိုပြီးတော့အတန်ထွက်ပေးရပါမယ်။ရဲ့ဦရဲ့ပေါင်းလို့ရှင်ဟူဆိုပြီးတော့အတန်ထွက်ပေးရပါမယ်ခင်ဗျာ။ရဲ့ယူရဲ့ပေါင်းလို့ရှင်ဟူဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဟာရဲ့ဦရဲ့ပေါင်းလို့ရှင်ဟူဆိုပြီးတော့အတန်ထွက်ပေးရပါမယ်။ဟာရဲ့အီရဲ့ပေါင်းလို့ရှင်ဟီဆိုပြီးတော့အတန်ထွက်ပေးရပါမယ်။ကဲအဲ့ဒါဆိုလို့ရှင်ပြီးစလေးလုံးကိုတရဆေးလုံးပတ်ဆက်ခြင်းနဲ့ဒီမှာလေးပြီးဆုံးတော့ပါပြီ။ကျွန်တော်ရဲ့မျှဝေမှုကျန်တဲ့လို့ရှင်ကျွန်တော်ရဲ့ channel လေးကို subscribe လေးပေးကြရမြတ်တရားပါခင်ဗျာ။